Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ရန်ကုန်သင်ခန်းစာမှာ Python ရဲ့ lateral လေးတွေ string lateral လေးတွေကျွန်တော်ဗာလုပ်ခဲ့ပြီလို့မိတ်ဆက်ခဲ့ Okay ဒီခေါက်မှာကျွန်တော်တို့ Python string ရဲ့ index number တွေ slide လုပ်ပုံလုပ်နေသွားမယ်ကြည့်မယ်ဒီနောက်မှာကျွန်တော် string လို့ရိုက်လိုက်မယ်နော် string string ပုံနဲ့ပြထားတာကြိုက်သွားအောင်နော်ကျွန်တော်ဒီမှာကြည့်ဒီမှာကျွန်တော်တို့ဘယ်နှလုံးရှိလဲဟုတ်လား my string ဆိုတဲ့ variable တွေကို string တန်ဖိုးဟိုနဲ့ထည့်တာ2 4 6 Python က6လုံး2 4 6ဟုတ်လား string က6လုံးအားလုံးပေါင်းဘယ်နှလုံး12လုံးဘာဟောတွက်ရမလဲဆိုရင် bus page ဟောတွက်ရမယ် okay မလားအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီ string lateral တွေရေးသားတဲ့ချိန်မှာဒီနဲ့ကြောက်သွားပြီးတော့ space bar တွေမပုံမိပါသေးနဲ့မလိုအပ်ဖဲပြောတာလိုအပ်လို့တမင်ပုတ်ချင်တယ်ဆိုရင်တော့ပုတ် okay မလားအဲ့ဒါပထမဆုံးမှတ်စည်းကမ်းလေးမှတ်ထားပြီဒီလိုလေးပဲထားဘာဖြစ်လို့လဲသူဒီ index number တွေတွေ့တာတကယ်လို့ကျွန်တော်တို့ဒီမှာကြည့် built-in function ရှိတယ် built-in function ကိုပထမဆုံးစသဖြင့်တော့ဒီမှာကြည့်ရှေ့မှာကျွန်တော်တို့ပြောခဲ့ဗျာ variable name တစ်ခု value assign လုပ်ပြီးသွားရင်ဘာတွေနဲ့ handle လုပ်လို့ရတယ်ဆိုရင် operator တွေနဲ့ရတယ် built-in function ရတယ်ပြီးရင်ကျွန်တော်တို့ standard library မှာပါတဲ့ function တွေရတယ်ပြီးရင်တော့ကိုယ့်ကို custom function တွေလည်းလုပ်လို့ရတယ် okay လောလောဆယ်ဒီမှာကြည့်မယ် only and lamp ဆိုတဲ့ built-in method ရှိဘယ်လိုသုံးလို့ရလဲဆိုတော့ control space ကိုနှိပ်ဟုတ်မလား built-in function ဆိုတာဘာတွေလဲဆိုတာသိချင်ဘာမှ import လည်းမထည့်ဘူးနော်ကျွန်တော်အခုရေးနမူနာမှာဒီမှာကြည့်ဘာ module မှလည်း import ထည့်မတာဘူး control space ကိုနှိပ်ဒီမှာကြာလာတဲ့ဟာတွေဒီ built-in လောလောဆယ်သုံးလို့ရတဲ့ဟာတွေပဲဟုတ်လား built-in ဆိုတာအဲ့ဒါကြိုလုပ်ပေးထားတဲ့ဟာအဲ့ဒီမှာကျွန်တော် lamp ဆိုတဲ့ method ရှိတယ် method လို့မသုံး function only and gth lamp ရဲ့အတူဟောတွေ့လား built-in function တွေဒီပါနဲ့ဗျာပန်းအောင်လေးနဲ့ဗျာ okay ပန်းအောင်လေးနဲ့ဗျာသူ့ရဲ့ function ကိုလေ့လာခြင်းနဲ့ဆိုဘာသိလားသူဒီ object ထည့်လိုက်ရင်သူ့ရဲ့အလျောက်ပြတယ်သူဘယ်နှလုံးရှိလဲဆိုတော့ပြတယ်ကဲကျွန်တော် my string ကိုထည့်လိုက်မယ် control c control v ဟုတ်ပြီနော် bind string ကိုပြလိုက်မယ်ဒါဒီတော့ print ထုတ်ကြည့်လိုက်ရင်ဒီတိုင်းထွက်မယ်ကဲတော့ဒါလေးကိုထုတ်ရလေးကြာကျွန်တော် Python share နဲ့ပြမှာနားလဲပါမလို့ share ဖွင့်မယ်ဒီ share ပိတ်လိုက်မှာအသစ်ဖွင့်မယ် Python share ဖွင့်မယ်နော် index mode လေးနဲ့မှာအဆင်ပြေမှာဆိုတော့ my string ကိုဒီမှာပြလိုက်မယ်ဒီကထုတ်ထားတာတော့ထားတော့ control c control v copy sorry ကျွန်တော် control c copy control v ဟုတ်ပြီနော် my string alien gdh len shadow က my string st ing string my string အဲ့ဒါခေါက်ကြည့်73အားလုံးပေါင်း73လုံးရှိတယ်ဟုတ်တယ်လေ python 73 python 6လုံး string 6လုံးပြီးရင်တော့ဘာလို့ space bar 6လုံးကဲဆိုတော့ရောင်ပြီးတော့တကယ်ဆိုဒီရဲ့ space bar ဒီ space bar နှစ်ချက်ပုံမယ် sorry ဒီမှာမပို့အောင်လေကျွန်တော်မှားသွားလို့ဒီမှာပြတယ်နော် okay sorry ပါ index mode ကိုဒီလိုသုံးတယ်သူ့လိုလည်းဒီလိုအသုံးချတယ် control v ကဲဒီနောက်မှာကျွန်တော် space bar တွေသွားပြီးတော့ရောင်ပြီးတော့ဒီမှာတစ်ချက်ပုတ်တယ်ဒီမှာတစ်ချက်ပုတ်တယ်ပြန်ထုတ်ကြည့်တကယ်လုံးဆောင်ကြမတူတော့ဘူးနော် only and lamp my string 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 အဲ့ဒါခေါ်ဟော15ဖြစ်သွားအဲ့ကျွန်တော်တို့ရဲ့လုံးဆောင်ချက်တွေလာကားနေကိုလိုကန်လာဖြစ်ကုန်ပါအဲ့ဒါလေးအခုစ beginner ကနေတော့မှတ်သားထားပြီနော် okay မလားဟုတ်ပြီကျွန်တော်တို့ဒီမှာ lamp function သုံးရလို့လေးစစ်လို့ရတယ်အဲ့ဒါ define ထားတော့အဲ့ဒါဒီဘာကိုစစ်တာလဲ index number ကိုစစ်တာကြည့်မယ်တော့ Python ဆိုတဲ့ string မှာရေးကြည့်တော့12လုံးဒီလိုတွက်မယ်0 1 2 3 4 5 6 7 8 9 10 bus page ရောတွက်မယ်နော်သူ့ရဲ့ဂျားထဲမှာခြားနေတဲ့ bus page ရောတွက်မှာအားလုံးပေါင်းနေရာဘယ်နှနေရာရှိလဲ12နေရာရှိတယ်ဟုတ် Python ဒီနောက်တစ်ခုထူးကြတယ်နောက်ပြန်တွက်လို့ရတယ် negative number နဲ့နောက်ဆုံးကနေ -1 ဆိုပြီးတော့ဒီမှာ -30 ဆိုပြီးတော့ပြန်တွက်လို့ရတယ် okay အဲ့ဒါတွေကိုကျွန်တော်တစ်ခုချင်းလှမ်းပြီးတော့ access လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ကြည့်ဒါကြတော့တော့ 1 နဲ့ပဲပြလိုက်မယ်နော် index mode နဲ့ပဲပြလိုက် my string ဟုတ်လား my string နဲ့ကstring string my string လှမ်းပြီးတော့ access လုပ်ချင်တယ်တော့ bus page နဲ့သွားသူ့ရဲ့ number ဒီမှာတော့15ဖြစ်နေတယ်နော်လောလောဆယ်15ကျွန်တော်ပြန်ပြီးတော့ access လုပ်ထားပြီ15ပြန်ထားလိုက်တော့0 1ဒါကြီးပါတွက်ရတော့မှာလကားနေဟုတ်လားရတွက်လိုက်တော့မနော်0 1 0ကနေစတာမှာ2 3 0 1 2 3 3ဆိုကျွန်တော်တို့ဗာရအောင်လေ t ကိုရမယ် Python ထဲမှာပါတယ် t ကိုရအဲ့နောက်ခေါက်ကြည့် t ထွက်လာokay အဲ့လိုလေးလည်းလမ်းပြီးတော့ဗာလုပ်တယ်မလဲ access ဒါကိုကျွန်တော်တို့ string တွေ list တွေ tuple တွေရဲ့ဗာကိုပြောလာဆို indexing လို့ပြောတာ indh index number လို့ပြောတာအဲ့လိုလေးတွေစတင်နားလည်ပြီးတော့ဗျာနော် bus page ပါနေ sorry နော်ခုနကကျွန်တော်နမူနာပြရင်းနဲ့ပြန်မယ်ပြင်လိုက် okay အဲ့ကျွန်တော်တို့ minor နဲ့ပြန်သွားမယ် my string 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 ဒါလေးကိုကျွန်တော်တို့အခြေခံသိနေရမယ်ဒါကိုကျွန်တော်တို့ဗာဒီ square bracket ကို slide operator လို့လည်းခေါ်တယ်နော် slide operator လို့လည်းခေါ်တယ် index number ရှာရင်ဒီလို square bracket ကိုသုံးမယ်အဲ့ဒါလေးမှတ်ထားပြီ -1 ဆိုရင်တော့ဗာထွက်မလဲဆိုရင်bus page ထွက်မှာ -2 ထားလိုက်မယ်ဟုတ်လား -2 ဆိုရင်တော့ဘာကိုရမလဲ g ကိုရ
တွေ့လား okay အဲ့ဒီကျွန်တော်တို့ဘာလုပ်တာလဲဆို index number နဲ့လည်းလမ်းပြီးတော့ access လုပ်လို့ရဟုတ်မလား string တစ်ခုမှာကျွန်တော်တို့က string တစ်ခုလောက်တာနဲ့ဒါဒီကောင်ကိုရှာရမယ်ဟုတ်မလားဒါကျွန်တော်တို့ Google search engine တွေမှာလည်းတွေ့ရမလားအဲ့ဒါတွေလမ်းပြီးတော့ access လုပ်နေတစ်လုံးနဲ့တစ်လုံး okay မလားအဲ့ဒါလေးကျွန်တော်တို့ပိုင်းသွင်းလောက်ဆောင်ချက်လေးတွေမှတ်ထားပေး okay ဒါဒီဘာသင်ခန်းစာလဲ index သင်ခန်းစာ okay ကျွန်တော်ရှေ့ဆက်သွားမယ်နည်းနည်း slide ဆိုအချက်လိုက်လီးယူတာဟုတ်လားပိုင်းသွင်း string ကြီးဒီမှာကြီးအားလုံး15ရှင်နည်းနည်းသိမ်းချမ်းတော့ပြန်ပြင်လိုက်အောင်မယ်သူ့ရဲ့အတိအကျတိုင်းပြောမလားရှေ့က index ကတော့ထားလိုက်တယ် okay ကြည့်မယ်ဟုတ်လား slide လုပ်ပုံလုံးလေးကြည့်မယ်ဒါဒီကျွန်တော်တို့ index number ကိုလမ်းပြီးတော့မလုပ်တာတော့ access လုပ်တာ method တွေနဲ့လည်းလုပ်လို့ရနော်ဒါ built-in operator တွေနဲ့လုပ်တာဘာ method မှမပါတယ် operator တွေနဲ့လုပ်တာ okay ကြည့်မယ် my string ဒါဆိုရင်တော့ဘယ်လောက်ဖြစ်တာ string string သူ့ရဲ့ဟာဟုတ်လား my string နဲ့ကဒီနေရာမှာ slide လုပ်ချင်လဲ square bracket ပဲသူကြဘယ်လိုလုပ်တယ်ဆိုဘေးမှာ full column လေးပါတယ်မှတ်ထားပြီနော် full column လေးပါတယ်အဲ full column လေးကြည့်မယ်ဟုတ်လားပိုင်းသွင်းဒီပိုင်းသွင်း string နဲ့ကကျွန်တော်ပိုင်းသွင်းပဲလှီးပြီးယူချင်တယ်ဖြတ်ယူချင်တယ် slide ဆိုအဲ့ဒါပဲအချက်လိုက်လွှာပြီးတော့ယူမှာပိုင်းသွင်းလှီးယူချင်တယ်ဆိုတော့ပထမတစ်ချက်ဘာသိရမလဲ index number သိရမလဲအဲ့မှာကြည့်0 1 2 3 4 5 6 7 8 9 10အားလုံးပေါင်း12ဟုတ်တယ်12ကျဲချင်မှာကျွန်တော်ကပိုင်းသွင်းကနေ n ထိယူချင်တယ်ဆိုရေးကြည့်0 1 2 3 4 5 6 6ထိဖြစ်နေတယ် okay မလားအဲ့ဆိုတော့ဒီလိုယူရမယ်0ဟုတ်မလား0ကနေဘယ်ထိယူမှာလဲ6ထိယူမှာအတိတ်ပဲကိုကြည့်ထားမယ်0ဒီ0ကနေစတယ်6ဒီ6မှာဆုံးတယ်6မပါဘူး okay မနော်6မပါဘူးအဲ့ဒါကိုကျွန်တော်ဒီလိုရေးသွားမယ်0 1 2 3 4 5 5ထိသွားလို့မယ်n က5กว่า5ထိသွားလို့မယ်ဆို python ပဲရလိမ့်မယ် enter ခောက်ကြည့် n ပါလားမပါဘူးအဲ့ဒီအထာလေးကျွန်တော်တို့ဘာလုပ်ပေးမလို့မှတ်ထားပေးဗျ okay control c slide operator မှာအဲ့ဒါကိုနားလဲရမယ်နောက်ဆုံးကဏ္ဍတွေ तू မပါဘူး तू မပါ exclusive okay python တွေ့လားအဲ့လိုလွှာယူရရမယ်ဒါဒီဘာ operator လဲဆိုရင် slide operator okay မနော်ဟုတ်ပြီနော်အဲ့ဒါလေးကျွန်တော်တို့နားလဲရမယ်ပြီးရင်တော့နောက်တစ်ခု python string immutable သူလည်း immutable mutable ကိစ္စကိုကျွန်တော်ရှေ့မှာအဆုံးသတ်ခဲ့ပြီဘာဖြစ်လို့လဲတစ်ခုထည့်သွားတိုင်းကျွန်တော်ဒီမှာသိတော့သုံးထားတာတော့ my string တခုတည်းပဲဟုတ်လား my string တခုဒီမှာလည်း my string ဒီမှာလည်း my string ဒီ my string နဲ့ဒါနဲ့တူလားမတူဘူးဘာဖြစ်လို့လဲသူဒီ object တခုသူဒီ object တခုအားကြောင့်သူတို့ immutable လို့ပြောကဲ mutable ပြဿနာရှာမယ်ကြည့်မယ်ဟုတ်လားမဟုတ်လားဟုတ်နော် my string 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 စမ်းကြည့်မယ်နော်ဟုတ်နော် my string နဲ့ကကျွန်တော်က index numbers pyth 0 1 2 3ဟုတ်နော် h ဟုတ်နော်0 1 2 3 0 1 2 3 3 index number 3 h ကိုကျွန်တော်ဘာလုပ်ချင်တာ equal ဆိုပြီးတော့သွားပြီးတော့လမ်းပြင်မယ်နော် equal h ကိုကျွန်တော်ဒီချက်ချစ်က h ပြင်ကြည့်မယ် okay enter ခေါက်ကြည့်အဲ့ဒါတက်တယ်ဘာဖြစ်လို့လဲ name h is not defined as ဟုတ်နော် oh sorry ဒါကဟို variable နေသွားတယ် control c control v sorry နော်အဲ့ဒီ h ကိုကျွန်တော်ဘာအစားထိုးမလဲဆိုရင်ဒီချက်ချစ်က h အစားထိုးမယ် string ဆိုတော့ string အစားထိုးမယ်အိုးအဲ့ဒါတော့ဝန်တန်းမတူးနော်ဒါကျွန်တော် variable သွားထည့်တာ SDR object does not support item assignment သူ့ကိုသွားပြီးတော့ဘာလို့မရအောင်ပြင်လို့ရတယ်ဆိုတာပြောင်းနေလှည့်တယ်ဆိုတာပြင်နေတာမဟုတ်ပါဘူး object တွေဆောက်သွားတာကိုပြောတာအဲ့ဒါဒီ immutable ကဲဆိုတော့ string နဲ့ပတ်သက်ပြီးတော့အခြေခံနားလည်ရမယ်ကိစ္စရပြီနော် minor နဲ့လည်းပြန်တွဲလို့ရတယ် plus နဲ့လည်းတွဲလို့ရ index number ကိုနားလည်ရမယ်ဘာနေ string ရေးလိုက်ပြီးသွားတယ် index number ကိုနားလည်ရမယ်ကဲဒီမှာကြည့်ပြကျွန်တော်ဒီအရှိကြီးကိုကြည့်ဒီမှာဆိုတော့ space bar သွားထားတယ်တွေ့လားဒါဆိုကျွန်တော်ရဲ့မှားရုံပဲတကယ်ဆို space bar မချရအောင်ချလိုက်တာနဲ့သူ့ရဲ့ index number ဒီမှားသွားလိမ့်မယ် okay မနော်ကဲဒီမှာကျွန်တော် lam ကိုထုတ်ကြည့်မယ်ဒီရောက်ကနေ my string ရဲ့ lam ကိုထုတ်ကြည့်မယ်နော်print my string ကိုမထုတ်တော့ဗျာ my string ရဲ့ lam ကိုထုတ်မယ် alien lam built-in method ကိုပြောနော် alien lam အဲ့ဒါ built-in method ထဲကတော့ my string ဒီနေရာမှာသူ့ရဲ့ string အရေးအတွက်ကိုသူပြလိုက်မယ် okay control c control v အဲ့လိုကျွန်တော်တို့ built-in function ကိုလည်းသုံးပြီးတော့လုပ်လို့ရတယ် okay အဲ့ဆိုတော့ဒီတစ်ခေါက်သင်ခန်းစာမှာ string ရဲ့ index number ကိုတွက်တက်ပြီး slide အချက်လိုက်လှီးယူတက်ပြီးဘာ operator တွေနဲ့တော့ square bracket operator လေးနဲ့ပဲ okay မနော် okay thank you ဗျာကဲကျွန်တော်ဒီကောင်ကို run ပြီးတော့ဒီသင်ခန်းစာကိုအဆုံးသတ်မယ် run တဲ့နေရာမှာအကုန်မထူးပါဘူးဒါပါပဲဟိုဒီဘာမှာစာကြောင်းရှည်ကြီးမထွက်တော့ဘူးဒီမှာကြည့်အားလုံးပေါင်း344လုံးရှိတယ်မယုံရည်ကြည့်ဒါအလုံးရည်သွားရေးလိုက်တာအလုံးရည်ဆိုတဲ့ထဲမှာသူဒီဘာတွေရောတွက်တော့ bus page တွေရောတွက်တယ်အားလုံးပေါင်း344လုံးရှိရနော်ဒီ boost တော်တွေရောတွက်တယ်နော် okay မနော်ကာလိုက်တာတိုင်းကိုသူဘာလုပ်မှာလဲအကုန်တွက်မှာ okay thank you ဗျာကဲကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာမှာ string အကြောင်းလေးကိုဆက်သွားအောင်မယ် okay thank you ဗျာ